ဟိုနေရာနဲ့ဟိုစင်မောနေရိုက်ဖို့อ่ะအဲ့မှာဆိုရင်လုံးဝအဆင်ပဲအဲ့ဒါဟိုကသူပိတ်ထားတာမဖွင့်သေးဘူးကားနဲ့သွားလို့မရဘူးတဲ့တော့ဟိုကသူပဲကားမရှိဘူးရတယ်ထင်တယ်နော်ဟမ်အဲ့လိုထင်တယ်ကားလမ်းစီတယ်မကားလမ်းရှိတယ်ကားလမ်းစီအောက်မှာကားလမ်းစီတယ်ဟိုမှာနေကြရှိတယ်ဟုတ်တော့ကားတွေတော့နေဝေးအနီးဆွဲကရရတာတော့အဲ့ညတစ်ချက်ပဲတိန်ထွက်တာနော်ဟုတ်တယ်ဟိုဘက်ချင်းတိန်ထွက်ဟုတ်ရောအမိုင်မောလိုက်တင်းနေရောတင်းထိုးတင်းတို့ယူလာထိုးအိတ်ဆိုနေဒီခါလာတာနဲ့